ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြအောင်ဗျာဒီကောကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့အထူးသဖြင့်အမျိုးသားများအတွက်လင်းပညာပေးစီစဉ်ဖြစ်ပါတယ်။လင်္ကာကြီးကျင်ကြတဲ့အမျိုးသားများအတွက်ထူပညာပေးစီစဉ်ဖြစ်ပါတယ်။အကြောင်းအရာကတော့အမျိုးသားလင်္ကာကိုကြီးစေးတွေထိုးခြင်းရဲ့ကြောက်စရာဘေးထွက်ဆိုးကျိုးတွေနဲ့အမှန်တကယ်ကြီးကျင်ထွားခြင်းသူများအတွက်တဘာဝအစားအစာများဘေးကင်းတဲ့တဘာဝအစားအစာများကြောင့်တင်ဆက်ပေးသွားခြင်းပါတယ်။လင်ကျန်းမာရေးနဲ့ပတ်သက်လာရင်ယောက်ျားအများစုရဲ့အမေးတဆုံမေးခွန်းကတော့ကျွန်တော်လင်တန်းကြီးအောင်ဘလို့လုပ်ရမလဲဆိုတဲ့မေးခွန်းပဲဖြစ်ပါတယ်။အမှန်တိုင်းပြောရရင်ယောက်ျားတစ်ယောက်ရဲ့လိန်နာဟာအသက်18နှစ်ပြည့်ပြီးတာနဲ့ဘလို့မှဆက်ပြီးမကြီးနိုင်တော့ပါဘူး။မဖြစ်မနေကြီးကျင်နေဆိုရင်ဆေးတော့ဆေးစားနဲ့လေ့ကျင့်ခန်းတွေစနစ်တကျပြုလုပ်ရမှာဖြစ်ပါတယ်။အမှန်တကယ်တော့လိန်နာကိုကြီးအောင်လုပ်ရတာမလွယ်ပါဘူး။ငွေကုန်နဲ့အပြင်တော်တော်လေးစူးစမ်းပန်းစားလုပ်ရပါတယ်။အဲ့ဒီတော့တချို့လူငယ်တွေကအလွယ်နည်းလိုက်ပြီးတော့ဈေးပေါပေါနဲ့ရတဲ့ကြီးစေးဆိုတဲ့ထိုးစေးတွေကိုထိုးကြပါတော့လေအမှန်တော့သူတို့ထိုးနေကြတာကကြီးစေးမဟုတ်ပါဘူးဗါလေခလေးမွေးတဲ့အခါတုံးတဲ့ချောစီနဲ့ထိုင်းကအနှိတ်ခမ်းတွေမှာတုံးကြတဲ့ချောစီကိုကြီးစေးဆိုပြီးထိုးနေကြတာပါအရေးကြီးပါလေအမှန်တကယ်သူတို့ထိုးနေကြတာကြီးစေးမဟုတ်ပါဘူးခလေးမွေးတဲ့အခါတုံးတဲ့ချောစီတစ်မျိုးနဲ့ထိုင်းနိုင်ငံကအနှိတ်ခမ်းတွေမှာတုံးတဲ့ချောစီကိုကြီးစေးဆိုပြီးထိုးနေကြတာဖြစ်ပါတယ်ဆိုတော့ကအဲ့ဒီထိုးစေးတွေကခဏတော့ကြီးလာတယ်လို့ထင်ရမှာဖြစ်ပါတယ်။လိန်နံကအမှန်တကယ်ကြီးထွားလာတာမဟုတ်ပါဘူး။ချောစီကိုလိန်နံအရေပြားအောင်ထိုးထည့်လိုက်တော့ချောစီကနေရာဝင်ယူသွားပြီးလိန်နံကဖောင်းလာတာဖြစ်ပါတယ်။လိန်နံကြီးထွားလာတာမဟုတ်ပါဘူး။ချောစီကြောင့်ကိုလိန်နံဖောင်းလာတာပဲဖြစ်ပါတယ်။လိန်နံထွားကျိုင်းလာတာလုံးဝမဟုတ်ပါဘူး။အရေပြားဖောင်းလာတာဖြစ်ပါတယ်။လိန်နံကိုပရစ်စစ်ကိုက်လို့ရောင်ထားတယ်လို့မျိုးဖြစ်တာပါ။မျက်စိထက်မြင်အောင်ပြောရရင်ပူစီဖောင်းနဲ့ရေထည့်လိုက်တယ်လို့ပဲဖြစ်ပါတယ်။ဒါဆိုရင်အဲ့ဒီကြီးစိဆိုတဲ့ချောစီတွေထိုးပြီးနောက်ဆက်တွဲကြုံလာရမယ့်ပြဿနာတွေကိုလေ့လာကြည့်ရအောင်။လူငယ်တဘာဝယောက်ျားလေးရာလည်းဖြစ်ပြန်တော့လက်ရက်ဇရဲရှိကြပါတယ်။ကြီးရင်ပြီးရောဆိုတဲ့စိတ်နဲ့အချင်းချင်းပူပေါင်းတိုင်ပင်ကြပြီးတော့ထိုးကြပါတယ်။အဲ့ဒီနောက်ဆက်တွဲဆိုးကျိုးတွေကတော့လိန်နံအရေပြားနောက်နှာဆွဲလို့မရတော့တာ။စီးသွားရခက်သွားတာတွေစီလံကြောင်ပိတ်သွားတာဆေးထိုးထားတဲ့နေရာကဓာတ်မတည့်ဖြစ်ပြီးဖောရောင်လာတာအနာဖြစ်ပြီးပြည်တွေယိုစိမ့်ထွက်လာတာလိန်တာမထောင်မနိုင်တော့ပဲပန်းတည်သွားတာမှုတက်ပြီးတော့အကွက်တွေထလာတာလင်းအင်္ကာကပုတ်စော်နာလာတာလိန်တာရဲ့ပုံမှန်လုံးပတ်လို့မဟုတ်တော့ပဲကွက်ကြီးကွက်သေးဖြစ်လာတာလိန်တာကအထဲကိုတူဝင်ပြီးကျုံသွားတာဆေးထိုးထားတဲ့နေရာမှာခဲပြီးမာမာအကျိတ်လိုဖြစ်တာအဆရှိတာတွေဖြစ်လာနိုင်ပါလေ ဒါဆိုလို့ရှိရင်ဒီနောက်ဆက်တွဲဆိုးကျိုးတွေကဆိုးရင်ရပါလား ကံကောင်းတဲ့အခြေအနေမှာတော့ပြောရမယ်ဆိုလို့ရှိရင်လက္ခဏာပြကစားအခြေမျိုးမှာဆိုလို့ရှိရင်တော့တော်ပါသေးတယ်ဘာဖြစ်လို့လဲဆိုတော့တိထားရမှာကသူတို့ထိုးတဲ့ဈေးတွေကကြီးစေးမဟုတ်ပါဘူးဒါတွေကဘာတွေလဲဆိုရင်အထက်ကဖော်ပြခဲ့သလိုခလေးမွေးတဲ့အခါမှာတုံးတဲ့ချောစီနဲ့ထိုင်းကအနှိတ်ခမ်းတွေမှာတုံးတဲ့ချောစီကိုကြီးစေးဆိုပြီးထိုးကြတာဖြစ်ပါတယ်ဒီတော့ခဏတော့ကြီးလာတယ်လို့ထင်ရပါတယ်။လိန်နံကအမှန်တကယ်ကြီးထွားတာမဟုတ်ပါဘူး။ချောစီကိုလိန်နံအရင်ပြအောင်ထိုးသွင်းတဲ့ခါကျတော့ချောစီကနေရာဝင်ယူသွားပြီးလိန်နံကဖောင်းလာတာပဲဖြစ်ပါတယ်။မျက်စိထည့်မြင်အောင်ပြောရရင်ပူစီပေါင်းနဲ့ရေထည့်တယ်လို့ဖြစ်ပါတယ်။ဒါကြောင့်အရင်ပြနောက်မှဆွဲလို့မရတာတွေ၊စီးသွားရခက်တာတွေ၊စီလံကြောင်ပိတ်သွားတဲ့အထိဖြစ်တာတွေ၊ဆေးထိုးထားတဲ့နေရာကဓာတ်မတည့်ဖြစ်ပြီးဖောရောင်တာ၊အနာဖြစ်ပြီးပြည်တွေယိုစိမ့်တာလိန်တာမထောင်မနိုင်တော့ပဲပန်းနေသွားတာစသဖြင့်အင်မတန်မှအန္တရာယ်ကြီးလာပါပဲဆေးထိုးရတဲ့နေရာမှာခဲပြီးမမအကျိတ်လိုဖြစ်တာတွေတောင်ဖြစ်တတ်ပါလေဒီနောက်ဆက်တွဲဆိုးကျိုးတွေကဆိုးရင်ရသလားဆိုလို့ရှိရင်တချို့ကံကောင်းတဲ့အခြေအနေမှာလက္ခဏာပြကားစအခြေမျိုးမှာတိတိချင်းဆရာဝန်နဲ့တွားပြမယ်ဆိုရင်တော့ဖြင့်ကိုယ့်ရဲ့လင်္ကာရဲ့ထိုးထည့်ထားတဲ့ပစ္စည်းကိုချစ်ထုတ်လိုက်ုံနဲ့ကံကောင်းရင်ပြောင်းသွားနိုင်ပါလေဒါပေမဲ့ကံမကောင်းတဲ့အခြေအနေမျိုးမှာလိန်တာတစ်ခုလုံးကိုအရင်ကနေဖြတ်ထုတ်ပြရတဲ့အထိဆိုးရွားသွားနိုင်ပါလေဒါကြောင့်မကြည့်ရင်နေပါစေတဘာဝမဟုတ်တဲ့အရာတွေနဲ့လိန်တာထဲကိုထိုးမထဲကြပါနဲ့ကြီးစေးတွေမထိုးကြပါနဲ့လို့စေတနာရှိထားပြီးသတိပေးပါလေဒါပေမဲ့
လင်ကကြည်တော်ဖွင့်ထွေးစားတော့ခြင်းနဲ့ဆိုလို့ရှိရင်တော့အစားတော့လေးနဲ့တော့အဆင်ပြေမှာဖြစ်ပါတယ်။ဒါကြောင့်လင်ကကြည်တော်ဖွင့်ပြိုးစင်ရန်စားတော့တဲ့အစားစာများကိုလည်းတင်ဆက်ပေးကြပါမယ်။စိတ်ရောခြင်းစီကိုတိုးပွားစေပြီးတော့တုတ်ခမ်းတုတ်ကျဲယောဂါကိုပျောက်ကင်းစေပါတယ်။စိတ်လိမ်ဥလူလိမ်ဥ၏လှုပ်ဆောင်နိုင်စွာအာကိုပုံမြတ်စေပြီးတော့အထွေထွေသောကာမကိစ္စတို့ကိုအကျိုးပြုပါတယ်။စားကလေးတုံ့လွန်မြန်ခြင်းကိုပျောက်ကင်းစေပါတယ်။ခုသားစားမယ်ဆိုရင်တော့တုတ်အားမကြာခဏပြန်လဲပြေဝစီမှာဖြစ်ပါတယ်။တရိษာနေရဲ့အုံနောက်အမျိုးမျိုးကိုစားသုံးပေးမယ်ဆိုရင်မြို့ကိုဝါဖြိုးစီပါတယ်။တုတ်နဲ့မြို့သမီးနှုတ်ကိုပွားများစီပါတယ်။ဂျူးမြက်ကတော့လိန်နာအကျော်မြက်ကိုတာမာစီတယ်။တုတ်လွန်မြန်ခြင်းအိမ့်မဲ့ရောင်ကြီးတုတ်လွန်ခြင်းများကိုလည်းပျောက်ကင်းစီပါတယ်။တွင့်နှပေါင်းရွက်ကတော့နှုတ်ကိုမြိန်စီပါတယ်။တုတ်ကိုအလွန်ပွားစီတယ်။တုတ်ရဲ့တစက်စက်ကြဆင်းတတ်သောတုတ်လွန်မြန်ယောဂါများကိုလည်းပျောက်ကင်းစီတယ်လို့ဆိုထားပါတယ်။ကညွတ်တုတ်ကိုပွားစီတယ်လင်ဒါအကျော်မြတ်ကိုတာမာစေပါれကာမအာကိုဖြစ်စေပါれကျွဲကောင်းသည်တုတ်ကိုအလွန်ပြည့်နှက်စေပါれတုတ်အားမကြာခဏပြန်လဲပြေဝစေပါれဝတ်ညေစာဟုတုတ်ကိုအလွန်ပြည့်နှက်စေတဲ့တုတ်အားမကြာခဏပြေဝစေပါれကျွဲကောင်းသည်နဲ့အနိဒံတူပါれဒိန်ချင်းတုတ်ကိုပွားစေပါれကုန်ခန်းတော်ကာမအာကိုအလင်းညာဖြစ်တင်းပေးပါれအစိုင်းသမားများအတွက်ပရိုဘိုင်တိုက်များစွာပါဝင်လို့ဒိန်ချင်းကိုပုံမှန်စားသုံးပေးတင်ပါれဂျေဇုသည်အသက်ရှိစေဖက်ဝင်ပင်ဖြစ်ပါれ။ဘယ်စင်းကုန်ကာမလွန်ကဲပြီဖြစ်သောပင်ပန်းခြင်းကိုပျောက်စေပါれ။ဆိုလိုချင်တာကကာမဆက်ဆံမှုများပြီးပင်ပန်းနောနယ်ခြင်းကိုပဲစင်းကုန်ကပျောက်ကင်းစေပါれ။ဆွန်ပလွန်သည်ကာမဆန္ဒအားကိုတိုးပွားစေပါれ။အချိန်ကြာမြင့်စွာလင်းဆက်ဆံနိုင်စွာရှိလာစေပါれ။ဆွန်ပလွန်သည်ပုံမှန်စားမယ်ဆိုလို့ရှိရင်ကြကြပုနိုင်မှာဖြစ်ပါれ။ဒီလိုစိစားတော်ပြီးနှစ်နာရီအတွင်းတုတ်အားတိုးလာစေပါれ။တုတ်ပြည့်နှက်စေပါれ။ဘာသာစိစားတော်ပြီးနှစ်နာရီအတွင်းတုတ်အားတိုးလာစေတယ်တုတ်ပြည့်နှက်စေပါれတီယိုစင်းနဲ့အာနိတင်တူပါれဖီချန်ကပြောသည်အမက်ပြောပြောကိုပြားရင်နဲ့စားပါကပန်းသေးပန်းညိုယောဂါပျောက်ကင်းစေပါれယုံမရီသည်လိန်တံပြော့ခွေခြင်းကိုပျောက်ကင်းစေပါれရွှေကစိုးဥတုတ်နဲ့နှုတ်ကိုပွားစေတယ်ကိုဝံကိုတည်ငဲစေပါれညင်းခွာရက်ကာမလွန်ကဲမှုကြောင့်ဖြစ်သောညောင်းငယ်ကတ်ခဲခြင်းကိုပျောက်ကင်းစေပါれငရက်ပတူရက်ကာမလွန်ရက်ဖြစ်သောကိုယ်နဲ့ပင်ပန်းချိနဲ့ခြင်းကိုပျောက်ကင်းစေပါれစသည်ကာမလွန်ရဖြစ်သောမောဟိုက်မှုဝေခြင်းနှလုံးတုံမောပန်းခြင်းကိုပျောက်ကင်းသက်သာစေပါれ။တိရုပ်စကားပွင့်အနီကာမလွန်ကဲရဖြစ်သောကိုယ်နဲ့ကတ်ခဲခြင်းမှုဝေခြင်းများကိုလည်းပျောက်ကင်းစေပါれ။ချက်တွင်ဖြူကာမဆက်ဆံလိုသောစာနာကိုမကြာခဏဖြစ်စေပါれ။အိန္ဒိယ၌စာဓုယောဂီများသည်တမထကျွနေစဉ်ကာမစာနာမဖြစ်စေရန်အတွက်ချက်တွင်ဖြူကိုရှောင်ကျဉ်ရပါれ။အဲ့လောက်တောင်စွမ်းနာဖြစ်ပါれ။ချိန်မှန်ရွက်ကတော့အမျိုးသမီးများအတွက်အကောင်းဆုံးသွေးသားတန့်စင်စေလေဖြစ်ပါれ။မိရဲ့ယောဂအမျိုးမျိုးအသားရည်ညှို့မြခြင်း၊ကြံတန်းခြင်း၊ဓမ္မတာထိန်ခြင်း၊ချုပ်ခြင်း၊ကြံခြင်း၊လွန်ခြင်း၊မမှန်ခြင်း၊စေဝတ်ချံများ၊ဒင်းတိတ်များ၊အမဲဆက်များ၊အသတိများထွက်ခြင်း၊မျက်ကွန်းမြုပ်ခြင်း၊မျက်တောင်ထွက်ခြင်း၊နှာခမ်းပြခြင်း၊စပင်ထွက်ခြင်း၊ကိုယ်ဝန်အစိတ်တက်ခြင်း၊ကိုယ်ဝန်မရခြင်း၊ညှို့ခြင်းအစရှိသောအမျိုးသမီးကိစ္စအဝါဝါတို့အတွက်အနှောအစွမ်းထက်သောအပင်လည်းဖြစ်ပါれ။အားလုံးကိုကျေးဇူးတင်ပါれ။